你老老爷妹妹啊，妹妹又来个。哎，俺叫什么名字？对了，对嘛，那里现在就让他搞他们路了。哎呀，那大姨哟，阿伯也会他的嘛瓜。阿妹，你都八卦你也不懂，八卦你也不懂，你讲的来。我刚才把记掉吧。记掉吧，记掉吧，别弄，那再记掉不掉吧？他们俩呢，另外一条街，还有一条街，你看，另外呢，又是八卦，又要会记掉。就一路接谁的？你让他们那见到那那，你给你给他。你是哪里的？记者呢？你们，你作为你马上物业部交给明天那就你要的，刚说我们爸妈叫我们的，现在我来一个分组，是的。哎，你有那个啥？你知道？给你领个了，领个了。哎，那边网管，那怎么对嘛？你哎，你把他们。哎，看，拿吧，你。你让你自己摸了，咋嘞？俺你才新娘。嗯，那俺你才摸了，新娘嘞。那里嘛，青龙那块来，前面上面喏。这家的话，没人要干啥，你话我们嘿。该。给你摸。这有几个？几个？卢芳、张芳、孔丽亚、周琦，自己摸了。到底过来，咱俺们来干嘛？别的。俺们来干嘛？别的。张文杰这样，别的张文杰穿那个。哎我。嘿，对了。干嘛的呀？差不多的。你那都不玩了，那都到底烧钱了，别。你老弟，我那在江南没做别哟，哪有呢？哪个在那别？那家里人都不别。你莫管了，你老个。这边呢，录音台呢，敲门他妈不别。好嘞，是了，家不家了，主要紧张。你老真的敲门了不？要家里是吧？几个月，明个月是吧？三个月，比较嘛，三个月进去了不？肯定讲的多。肯定讲的多。你看，我这边，哦，为了了解几类的，要干嘛为的？要干嘛留毛病？哎呀，一路安慰，喏，你说，你问我吧，没要问我吧，谁要问我吧，没把问我吧，哎，你就记得那个，你问我吧，是不是？哎，哥哥，那他老了，姐，你说，那你家没家的吗？你们的毛巾你们的毛巾哎呀妈，抽个什么的，我讲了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 ，我都拆下来了，哎呀妈妈爷奶哎呀妈逼到，妈爷奶哦，我那个妈爷奶的话，搞的出来，儿子都不中国啊，台湾明天别中国啊，不来了，你谁面子？来哪边了哇？来哪边了哇？俺们那边丢，俺们那边怎么丢过来？谁敢写那边哦？多少遍？三遍过。俺家的谁来叫马彪了？哎呀，我操！那俺谁来叫？俺外面在下头的。没搞完的呀？真贵呀！真贵呀！下头的，你呀，你我肯定来没出干。俺俩你要走走走走那边。把你丢的呀！走走走走，你把你丢的呀！那走走走，俺那边家务。要把你喊我妈的，谁他妈杀个头回来？把你弄来是吧？没地没来过。我把他一边的叫叫，你们搞毛事嘛？你搞的呀？是。年年来年，过一冬过的啊，好的呀 ，OK。年年来年，过一冬过，年年来年，不要呀，我过三八年，马上一百六，好吧，可能。
ာဖို့တဲ့လိုက်ပြန်ရင်ဒုက္ခကြိုက်ပြန်ရင်သိမွေးမင်းလေးကဖြတ်ပြန်ရင်သုံးရင်ဒုက္ခပြတ်ပြန်ရင်လေးရင်ဒါရင်ကြီးလေးရင်ဟုတ်ကဲ့အခွဲကြီးသုံးခွဲဆိုတာရှိတယ်အခွဲကြီးသုံးခွဲဆိုပေါ့မမလေးလမ်းမဆိုးလမ်းခွဲကကျိုးခွဲတည်းအခွဲခွဲတခွဲဒီကောက်ကိုဆိုတဲ့လေဘိဆက်ကခွဲနှစ်ခွဲနှစ်သုံးခွဲပါနကွယ်လေနကွယ်ရရှိတယ်သုံးခွဲပါနကွယ်ရရှိတယ်မြောက်ပြန်ကြီးတာတိုင်မဲမမလေးလမ်းမဆိုးလမ်းခွဲကကျိုးနကွယ်နကွယ်ဒီကောက်ကိုဆိုတဲ့လေဘိဆက်ကခွဲနကွယ်နကွယ်သုံးခွဲဘာဖြစ်လို့ဟုတ်ပြန်မင်းတို့နားတော်တော်ဝေးတဲ့ကောင်လဲမောင်းလာတာကမမလေးတဲ့မမလေးဆိုတာမိမမမလေးနဲ့ကွဲနေတာဘာဆိုင်လို့တို့ဆိုင်တာပေါ့မမလေးကရီးစားနဲ့ကွဲလာတာတော်သေးတာပေါ့ရီးစားပါလို့ဩအဲ့ဒီတော့၃ခွဲဖြစ်သွားတာ၃ခွဲဖြစ်သွားတာဒါပေမဲ့တချင်းကကျွန်တော်သေချာနားထောင်ကြ၄ခွဲဗျာဘာဖြစ်လို့လို့ဘာဖြစ်လို့မမလေးကလင်းမောင်းလာတော့နွားတက်တာနွားတက်ကောင်ကနမဗျာနမဖြစ်တာနဲ့ဘာလို့ဒီတခွဲကတက်လာတော့အဲ့ဒီနမကြီးကလည်းရီးစားနဲ့ကွဲလာတယ်အဲ့လိုပြောချင်းဆိုရင်တော့ငါးခွဲဗျာဘာဖြစ်လို့လဲအေးရမင်းလူပန်းမောင်းနဲ့ငါရောငါးခွဲလဲဘယ်လိုငါးခွဲအော်တတိလဲသွားတယ်ဆိုတော့အောက်ကနေပြီးတော့ခွဲပါလေတကောင်နောက်ကလိုက်တာလေလဲကခွဲပါလေခွဲပါလေလိုက်လာခွဲပါလေတော့ငါးခွဲဖြစ်တာပေါ့ခွဲပါလေနဲ့ခွဲတာနဲ့ဘာဆိုင်လို့ခွဲပါလေရဲ့ကြီးစားနဲ့ခွဲရလာမင်းတို့လိုပြောကြစကားဆိုဆိုရမယ်အကွဲပေါင်းကြီးနှောင်းကြီးနိုင်ဘာဖြစ်လို့ခွဲပေါင်းကြီးနှောင်းကြီးနိုင်ဘာဖြစ်လို့အဲ့လဲပေါ်မှာတင်လာတာပက်ကြီးလို့အိတ်ကြီးဟုတ်ကဲ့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 ကနေတမ်းမလားလာပါလို့မပါလို့မမရှေ့ဒီညနောက်ဆုံးညဟဲ့ကျွန်တော်တို့ပြီးမှပေးတတ်ပြန်မှာပါလို့ဟဲ့ကမော်လီမမလေပါလို့ဘာလုပ်ရမလဲအလောင်းစားလုပ်ခဲ့လောင်းစားအခုလည်းလိုရမလားဟာတို့နေခွင့်ရမီလို့ပါခွင့်ရတယ်ဟာလို့ရှေ့တော့ကပြေလုံးကြီးပြက်ပြမယ်ကလေးတွေရှိတယ်ဘောပင်တွေရှိတယ်စာရွက်ရှိတယ်ကိုမှတ်ထားပြေလုံးပြက်တာပြက်ပါလားပြက်ပါလို့မဟုတ်အလောင်းစားကျွန်တော်မေးတာကိုခင်ဗျာရှင်းနိုင်ရင်တော့မဟုတ်ဒေါသကျွန်တော်မေးတာမဟုတ်ဘူးပေါ့ဒေါသထွက်နေလားနေသားမလားအေးဒေါသမထွက်ပါဘူးတောင်းပါနဲ့ဗျာအဲ့ကောထင်နေဝင်ဘောကဝင်ရမလဲအဲ့ကြောင့်ကျွန်တော်မေးတာကိုဖြေနိုင်ရင်မဖြေနိုင်ရင်တော့ခင်ဗျာပေါ်ကကျွန်တော်ယူမယ်ကျွန်တော်မေးတာကိုဖြေနိုင်တော့ခင်ဗျာကျွန်တော်ဟာစားနော်ပြန်စားပါဘောပါကိုစားဟဲ့ကောင်လေးလမ်းလမ်းမလုံးနဲ့လက်ဆက်စင်ကိုစားလို့ပြောတာလမ်းလမ်းလုံးလို့တို့ရောက်ွက်တဲ့ငါတဲ့လူတွေငါကုန်ပြီမဖြစ်လို့မာလေးဟောတင်သားရည်လားလို့ဒီလုံးကငါကြောင်မေးမယ်ဒီမှာဥပမာများရှစ်ပြေလုံးပြက်ပြက်ကိုလုံးတေချာမိအောင်ရိုက်ထားအဲစင်စားအောင်ဝင်းအောင်ဝင်းโอเคကိုလုံးโอเคကင်မရာငါလုံးဗီဒီယိုကွေးထုံးပါမိပါများကျွန်တော်တို့တော့အလကလူရှင်တော်လေးလားမသိမကြီးပင်မကြီးပင်ဘာပင်လဲမကြီးပင်မကြီးပင်ဘာပင်လဲဆိုနင့်မင်းလင်ပင်မကြီးပင်ဆိုဘာပင်လဲနင့်မင်းလင်ပင်လို့ငါကလူကြီးပါကွာအဲ့မကြီးပင်ကအရွက်ပင်နေရရှိတယ်ဟင်းမကြီးပင်အရွက်ပင်နေရရှိမကြီးပင်ပင်မှာရွက်တွေအများကြီးပဲလို့ကြည့်လို့ရမှာမှတ်တယ်မကြီးပေါက်စားရွက်နဲ့ခေါ်ရတယ်နင့်ရွက်တည်းရှိတယ်နောက်မှတဖြည်းဖြည်းများလာတာကျွန်တော်ပါတယ်ဒါနဲ့နင့်ဘဝနော်နင့်ဘဝဟာလားလာချအဲ့မကြီးပင်ဟာအချိုပင်လားအချင်းပင်လားပြောအချိုဆိုအချင်းနဲ့စားမှာအချင်းဆိုရင်အချိုအချိုနဲ့စားမှာချိုချင်းမင်းမားလေအဖြုံးမင်းလာလာမင်းသမီးနဲ့မင်းသားတေးအေးဦးလို့အဖြုံးမင်းအဲ့မကြီးမရသေးတယ်မကြီးဒီကကိုယ်ရေးသေးသလားဖြောင့်သေးသလားအကွေးဆိုမင်းဖြောင့်ပြောမှာဖြောင့်ဆိုအကွေးပြောမှာတကွေးဖြောင့်မားရဲ့တစ်စစ်သေးပါသွားပြီကျွန်တော်အဲ့ဒီတစ်စစ်သေးမှာရှိပန်တစ်စီရှိအဲ့ဒါဆိုနေရှုံးပြီတစ်စစ်သေးဆိုမှဒစီပေါ့မားရဲ့ဒီမှာမရှိဘူးရှင်းစားသွားတယ်အကြီးကြီးကလာစားတော့ကလာလာလာကလာမလာမလာမကလာမကဲအစားသွားရှင်းအောင်အချိန်ကိုင်းပြီလားနောက်ကိုင်းပြီလားတောင်းကိုင်းပြီလားမြောက်ကိုင်းပြီလားပြောပြောတောင်းပြီးနေတယ်ခင်မြောက်ပြောမှာမြောက်ဆိုတော့အချိန်ဆိုလည်းပတ်ပတ်လည်းပြေးတယ်ဘယ်မှမပြေးနိုင်ဘူးအောက်ပြတာခွေးစားသွားလို့ခဏခဏငားနေတယ်အဲ့ဒီရှင်းကိုစားသွားရဲ့ခွေးကအမွေးပဲနေပေရှိဝေးဘယ်နေပြီနရက်ကမရင်နိုင်ဘူးတပင်းမှမရှိဟာဘာဖြစ်လို့လို့ဝဲစားထားလို့အရင်လေဖွဲဝဲစားနဲ့လာတွေ့နေတာကဲလာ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 ခဲလာမှာမဟုတ်ဒီညကျွန်တော်ပြီးမှပြန်မှာမိပါများလာလာမှာတမတင်အဆုံးပြက်ပြက်
送点没？谢谢老板，主席到的呀。哎，这都哈萨也不行，外面明年拿的那标兵了。OK， 那八多不的？那八多。我生个龙年没有，我们老婆生的高的生。那八多？那八多是了，你妈都牛嘛？但是他们也是那个破旧账了。啊，那边。但是他们也是那个 AMD 的，都 AMD 都是的。哎，老大的，要把你们拿来着。那不五十一位？那等一下吧，好不啦 ？OK， 好没？比着都一位。没得下多少话嘞，家里看着东西太多了。好吧，有家没？在你家屋里弄，别么话嘞？都别晒干衣呢，必须呢。有家没？都是家吧？给，你都不理。给，那边，那八多，当年他们也是个破旧账的，没拿的。